လူတယောက်ရဲ့အဆင့်တန်းလူတွေဟာကိုနဲ့တန်းတူတဲ့သူတွေကိုထက်မြင့်သူတွေနဲ့ဆက်ဆံတဲ့အခါအဆင့်တန်းရှိတဲ့အောင်ယဉ်ကျေးတဲ့အောင်နဲ့မတိတာပေမဲ့သူထက်နှိမ့်သူတွေနဲ့ဆက်ဆံတဲ့အခါမှာတော့လူတယောက်ရဲ့အတွင်းစိတ်ကပေါ်လာတတ်ပါတယ်။လောကမှာပါဝါတွေကအမျိုးမျိုးရှိနိုင်တယ်။ယာရုအာနာငွေကြေးခွန်အားလုပ်ပိုင်ခွင့်ပညာအသက်ရွယ်စသဖြင့်တယောက်နဲ့တယောက်ပါဝါတွေမတူကြဘူးတူအောင်လဲဘလို့မှလိုက်ညှိလို့မရဘူးဒီလိုတယောက်နဲ့တယောက်ပါဝါတွေမတူကြတဲ့အခါလူတွေဟာကိုယ်မှာရှိတဲ့ပါဝါကိုအလွဲသုံးလာကြတယ်ကိုမို့လို့အသာစီးလေးမရလိုက်နဲ့စိတ်တိုင်းကျအနိုင်ယူကြတယ်ကိုထက်နှင်းသူကိုအနိုင်ကျင့်ထားတဲ့သူဟာသူ့ကိုယ်သူလေးစားမှုပျောက်ဆုံးသွားတယ်။အဲ့ဒီအတွက်သူထက်မြင့်တဲ့သူရှေ့မှာဆိုရင်ဒူးထောက်ဖို့လဲသူညံ့မလေးတော့ဘူး။ဒီလိုနဲ့အထက်ဖားအောက်ဖြစ်တန်တရာလဲလာတယ်။လူတယောက်ရဲ့အဆင့်တန်းကိုသိချင်ရင်သူထက်နှိမ်ပါတဲ့သူတွေကိုသူဘလို့ဆက်ဆံတယ်လဲဆိုတာကိုကြည့်ရတယ်တဲ့။လူတယောက်အဆင့်တန်းမြင့်မမြင့်ကိုသူပါသူညံ့ထားတယ်သူဘလောက်ချမ်းသာတယ်သူပါဘွဲ့တွေရထားတယ်သူကိုင်းတဲ့ဖုံးကဘာလဲဆိုတာတွေကမပြောပြနိုင်ဘူးသူထက်နှိမ်ပါတဲ့လူတွေအပေါ်သူဘလို့ဆက်ဆံတယ်လဲဆိုတာကပဲဖော်ပြပေးနိုင်တယ်ကျွန်တော်တို့ရဲ့ဘာသူညမှာကိုထက်မြင့်တဲ့သူတွေကိုမဖားဘူးပါဘူးဆိုတော့မပြုံးကျင်ပဲပြုံးပြရတာတွေမကောင်းတက်လို့အလိုက်ထိုက်ဆက်ဆံနေရတာတွေရှိကောင်းရှိနိုင်ပါတယ်ကိစ္စမရှိပါဘူးဒါပေမဲ့ကိုထက်နှိမ်ပါတဲ့သူတွေအပေါ်မှာတော့တစ်ဖက်သက်အနိုင်မယူမိဖို့လိုပါတယ်ဘာလို့ဆိုတော့အဲ့ဒါဟာကျွန်တော်တို့အဆင့်တန်းဘလောက်မြင့်တယ်လဲဆိုတာကိုပြသနေမဲ့အချက်တစ်ချက်ဖြစ်လို့ပါပဲ။ဒေါက်တာဖြိုးတီဟာ